နိုင်ငံတော်ဝန်မှာမြို့သိမ်းတိုက်ပွဲတွေကြဲကြဲပြန့်ပြန့်ပေါ်ပေါက်လာပြီးတဲ့နောက်စစ်ကောင်စီကပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးဗဟိုကြီးကြပ်ကုတ်ကဲမှုအဖွဲ့ကိုဩဂုတ်လ16ရက်ကဖွဲ့စည်းလိုက်တယ်လို့နေပြည်တော်စစ်ရေးသတင်းရင်းမြစ်တွေက RFA ကိုဒီကနေ့အတည်ပြုပါတယ်။ဒီအဖွဲ့မှာစစ်ကောင်စီရဲ့ကာကွယ်ရေးနဲ့ပြည်ထောင်စုဝန်ကြီးဌာနတွေကအကြီးအကဲအရာရှိတွေနဲ့မြန်မာနိုင်ငံစစ်မှုထောင်အဖွဲ့မိသက်ဦးစီးဌာနတွေကယာရုကြီးပိုင်းတွေလည်းပါဝင်ပါတယ်။အဖွဲ့ရဲ့လုပ်ငန်းတာဝန်တွေထဲမှာတော့နေပြည်တော်အပါအဝင်တိုင်းပြည်နယ်ခရိုင်နဲ့မြို့နယ်အစဉ်ကြီးကြပ်ကုတ်ကဲရေးအဖွဲ့တွေအစဉ်အစဉ်ဖွဲ့စည်းပြီးတော့ရက်ကွက်ကျေးရွာအစဉ်ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့တွေဖွဲ့စည်းတာလက်နက်တွေတပ်စင်တာတွေကိုကုတ်ကဲဖို့စတဲ့အချက်တွေအပါအဝင်အချက်73ချက်ပါရှိပါတယ်။ဒီအဖွဲ့နဲ့ပတ်သက်လို့မေးမြန်းနိုင်ဖို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဆောင်မင်းထွန်းကို RFA ကဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေကြားတာမရှိပါဘူး။ဒါကြောင့်စစ်တပ်အရာရှိဟောင်းတယောက်ကိုဆက်လက်မေးမြန်းရမှာတော့ရက်ကွက်ကျေးရွာတွေလုံခြုံရေးအတွက်အခုလိုဖွဲ့စည်းလိုက်တာလို့ RFA ကိုပြောပါတယ်။ဒီလိုမျိုးဒီမှာဖြစ်နေတဲ့ဒီရက်ကွက်ကြီးကမလုံခြုံမှုလူတက်မှုတွေဖြစ်နေတယ်ဖြစ်ပါလို့။အဲ့လိုလူတက်မှုတွေမရှိဘူးရက်ကွက်ကြီးကလုံခြုံမှုရှိမှာ။ဘယ်သူမှမဆိုဆိုစစ်စီရေးကဒီအောင်မြင်စွာဆောင်ရွက်နေမှာဖြစ်ပါလို့။ဒါကိုယူရပြီးတော့အခုမှပြီးသွားပြီဆိုတော့ဒီအဖွဲ့ကိုဖွဲ့တယ်လို့ကျွန်တော်လည်းတော့အဲ့လိုယူဆပါတယ်။စစ်ကောင်စီရဲ့အမိန့်ကြေညာစာအရာဒီအဖွဲ့ဟာလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ကန့်ညီတဲ့လက်နက်နဲ့စစ်ပစ္စည်းတွေတက်ဆင်ပေးရေးစားနပ်ရိက္ခာထောက်ပံ့ရေးတိုက်ပွဲဝင်နိုင်ရေးအတွက်လက်ကျင့်ပေးတာတွေကိုပါစီမံဖို့တာဝန်ယူရမှာဖြစ်ပါတယ်။ဒါပေမဲ့ဘလို့လူတွေကိုလက်နက်တက်ဆင်လက်ကျင့်ပေးမယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းဖော်ပြထားတာမရှိပါဘူး။စစ်ကောင်စီရဲ့အင်အားဟာဗတ်ပေါင်းစုံကယိုယွင်းလာပြီးဖြစ်လို့စစ်ကောင်စီကနီလန်းသိရှာတာဖြစ်နိုင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနဒုတိယအတွင်းဝင်ဥမမောင်ဆွေက RFA ကိုပြောပါတယ်ဆိုတော့အဲ့လိုဖွဲ့စည်းရတဲ့အကြောင်းရင်းကလည်းများစွာရှိပါတယ်အဓိကအကြောင်းရင်းကတော့နေရာဆုံးဘက်ပေါင်းဆုံးမှာယိုယွင်းပြည့်စည်နေတဲ့အတွက်ကြောင့်ဒါဖွဲ့စည်းလိုက်တာပါဆိုတော့အခုအသစ်ဖွဲ့စည်းလိုက်မဲ့အဖွဲ့တွေမှာလည်းဒါတိုင်းပြည်နဲ့ခရိုင်မြို့နယ်ရက်ွက်အဆင့်တွေကိုပါတက်ဆင်ပေးမယ်လို့ပါထားပေးမယ်လေတကယ်တမ်းကျတော့တက်ဆင်ပေးနိုင်မှုဟိုကဟိုရှိမှမဟုတ်ဘူးရှိတယ်ဆိုရင်လည်းအဲ့ဒီတက်ဆင်ပေးတဲ့ပြည်စီတွေကဒါသူတို့အတွက်လက်နက်ခံရမိကြောက်တွေကသူတို့အတွက်ပြောင်းမြန်အကျိုးရလဒ်ကိုပဲရလိမ့်မယ်စစ်ကောင်စီကရက်ကွက်ကြေးရွာအစဉ်အထိလက်နက်တပ်ဆင်တာတွေလောက်လိုက်ရင်အကြမ်းဖက်တိုက်ခိုက်မှုတွေဟာအရင်ကထက်ပိုများလာနိုင်တယ်လို့ထောက်ပြပါဗျ။ဒါပဲဖြစ်ဖြစ်အဲ့လိုလက်နက်တပ်ဆင်မှုများလာတာနဲ့များမြို့ပြမှာကျွန်တော်အကြမ်းဖက်မှုတွေနဲ့အလူဖွဲ့စီမတည်ငြိမ်မှုတွေပုံမှုပြီးတော့ရပြလာပြရှုပ်ထွေးလာပြရှိတယ်လို့ကျွန်တော်တော့မြင်ပါတယ်ခင်ဗျ။စစ်ကောင်စီရဲ့ပြည်ထောင်စုဝန်ကြီးဌာနအကြမ်းဖက်မှုတိုက်ဖြတ်ရေးနှီးဥပဒေတရက်ကို2023ခုနှစ်မတ်လ1ရက်နေ့ကအတည်ပြုပြဋ္ဌာန်းခဲ့ပြီးတဲ့နောက်အကြမ်းဖက်မှုတိုက်ဖြတ်ရေးဖို့အဖွဲ့အနေနဲ့ဥပဒေအရအကောင့်ထည့်ဖို့ရမှာလုပ်ငန်းကော်မတီ9ခုနဲ့လုပ်ငန်းအဖွဲ့6ခုအထိဖွဲ့စည်းရမယ်လို့ဖော်ပြထားပါတယ်ရှင်။